အားလုံးပဲမင်္ဂလာပါဆရာနာမည်ကဆရာတောင်းဝင်းအောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြပေးမှာကဆရာတို့ physics chapter 2ရဲ့ pressure အပိုင်းပဲဖြစ်ပါတယ်အဲအဲ့ဒီမှာမှာဆရာတို့ဒီ weight နှစ်ခုပုံစံရဲ့ဆရာတို့ဒီ floating body ပုံစံအပိုင်းလေးကိုဆရာပြောပြပေါင်းသွားမှာဖြစ်ပါတယ်အဲဆရာနဲ့တူလိုက်လေ့လာကြည့်အောင်နော်ကဲပထမဆုံးဆရာတို့ကဗာလေးလောင်လဲဆိုတော့ weight နှစ်ခုပုံစံဆရာတို့ weight နှစ်ခုပေးလိမ့်မယ်နော်အဲကြည့်ကြည့်မယ်ဖတ်ကြည့်မယ် the weight of the body နော်အရာဝတ္ထုတစ်ခုရဲ့အလေးချိန် in its normal standard condition ပုံမှန်အခြေအနေမှာရှိနေတာပါနော် standard ပုံမှန်အခြေအနေမှာရှိနေတာဒီ300 newton ဖြစ်ပါတယ်တဲ့ဟုတ်ပြီနောက်တစ်ခါကျတော့ဆရာတို့ဗာပေးတာလဲဆိုတော့ဆရာတို့ w ဒါစပေးတဲ့အတွက်ကြောင့် initial ပေါ့အဲ့ကောင်ဒီ wi 300 newton ဆရာရေးလိုက်ပြီ and ပြီးတော့ the weight is the 200 newton ဒါ final weight wf ဒီ200 newton ရှိပါတယ် when it immerses ဆိုတာလေးတစ်ချက်သိရမယ်နော် immerses ဆိုတာဆရာတို့ဗာလို့တာလဲဆိုတော့နစ်မြုပ်သည် in water hey water နော် water လို့ညီပြီဆိုဆရာတို့ row w ပေးတယ်လို့သိရမှာလို့ဆရာပြောတာနော်အဲ့ဒါလေးမှတ်ထားလိုက် water ဆိုတဲ့စကားလုံးမြင် row w ပေးပြီ fine ရှာပေးပါ the density ဆိုတော့ဆရာတို့ row ကိုရှာခိုင်းတယ် and the volume of the body ပါတယ် row က v ရောဆရာတို့ရှာပေးပါတယ် body ဆိုတာဆရာတို့အရာဝတ္ထုရဲ့အဲ့တော့ဒီမှာနောက်ပိုင်းနေမှာဆိုဒီပုံစံတွေမှာ floating body ပုံစံတွေမှာဆိုရင်နော်ဆရာတို့အရာဝတ္ထုဆို row လို့ပဲကြည့်လိုက်တော့မယ်နော်အရေးဆိုရင်ဆရာတို့ not လို့ရေးလိုက်မယ်နော်ဒီနှစ်ခုပဲတတ်မှတ်လိုက်မယ်သူဘယ်အရေးမဆိုစီးဝါတာပဲဖြစ်ဖြစ်ဘာပဲဖြစ်ဆရာတို့ row not လို့ပဲရေးလိုက်မယ်အဲအရာဝတ္ထုဆိုအထဲမှာရေခဲတုံးလေးပဲဖြစ်ဖြစ်ဖော်တုံးလေးပဲဖြစ်ဖြစ်တက်သားတုံးပဲဖြစ်ဖြစ်ဆရာတို့ row ပဲရေးတော့မယ်နော်အရာအခုလို့အရာဝတ္ထုပဲဖြစ်ဖြစ် row လို့ပဲတတ်မှတ်လိုက်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့နော် wi အတွက်ကဆရာတို့သူကဘာလဲဆိုတော့ the real weight ပေါ့နော်ဒါသူက the real weight ဒါအလေးချိန်အစ်စ်နော်အဲ့ဒါဒီ wi ဘာနဲ့တွက်မလဲဆိုဆရာတို့ row vg နဲ့တွက်တယ်နော်အဆင်ပြေသလိုရေး row gv လဲပြောလို့ရတယ် row vg နဲ့တွက်မယ်ပြောချင်တဲ့ဘောဆရာတို့သူရေတဲ့မိနစ်သေးတဲ့အချိန်မှာဒါသူ့ရဲ့နော်ရေတဲ့ကိုမှတ်မြုပ်လိုက်သေးတဲ့အချိန်မှာဆိုသူ့ရဲ့တကယ်အလေးချိန်အစ်စ်ဒီအဲ့လောက်ရှိတာနော် wi နောက်တစ်ခုက the apparent weight apparent apparent weight ကကြတော့ wf လို့ဆရာတို့တတ်မှတ်တယ်ဟုတ်ပြီနော်အဲ့တော့ wf ကဘယ်လိုဖြစ်သွားလဲဆိုတော့အလေးချိန်ပေါ့သွားတယ်နော်300နဲ့200ဖြစ်တာဘာလို့ပေါ်သွားလဲဆိုတော့ဆရာပြောရလေရေရဲ့ဘာလဲဆိုတော့ရေရဲ့ရောက်တော့ရေရဲ့ပင်အားရှိတယ်အဲ့တော့ရေပင်အားလေးကရှိတယ်ရေပင်အားကိုဆရာတို့နှုတ်လိုက်တကယ်အစ်စ်ထက်နေရေပင်အားနှုတ်လိုက်တဲ့အခါမှာ WF ရတယ်ဟုတ်ပြီနော်အဲ့တော့ဘာဖြစ်သွားမလဲဆိုရင် WI ကဆရာတို့ Rho VG ဟုတ်တယ်နော်ဒီကောင်ကကျတော့ FS ကကျတော့ W equal to Rho not VG ဟုတ်ပြီအဲ့ဒါကြောင့်ဆရာတို့က Rho VG VG မတူဘူးလားတူတူပဲလေအဲ့ဒါကြောင့် Rho နဲ့ Rho minus Rho not ပဲရေးလိုက်တော့မယ် VG ပေါ့ဒီကောင် equation 1လို့ထားသူ equation 2လို့ထားဟုတ်နော်အဲ့ equation 1ကို2နဲ့စားလိုက်တဲ့သဘောပေါ့နော် equation 1ကို2နဲ့စားလိုက်တယ်ဆိုတော့ wi ကို tb ဆရာတို့ဘာနဲ့စားလိုက်မလဲ wf နဲ့စားလိုက်တယ်အဲ့တော့ဘာကြံမလဲဆိုရင်ဆရာတို့ rho minus rho by rho minus rho not ဆရာ vg ရဲ့ခြေွားတယ်ဆိုတဲ့သဘောဒီမှာထက်မခြေပြရအောင်နော်ကိုယ့်ကိုမြင်လိုက်တော့ rho v rho vg ပါမယ်အောက်မှာ rho minus rho not vg vg ရဲ့ခြေွားမှာထက်မြည်တော့ဆရာကဲအဲ့ဒါဆိုဆရာတို့အစားသွင်းပြီတန်ဖိုးတွေစားသွင်းပြီ300 wi က wf ကပါလဲဆရာတို့200 rho ကဘယ်လောက်လဲ rho ကမသိဘူးလीရှာမှာဆရာတို့เนาะ rho ကအဲ rho ကမသိဘူးရှာမှာ rho not ကဘယ်သူလဲဆရာတို့ rho not က rho water လို့ပြောထားတယ်เนาะ rho water ကအရာပါလဲဆိုရင် rho not ပဲဘယ်လောက်လဲဆရာတို့ကြက်ထားပါတယ်1000တနည်းဖြင့်တန်းပါဝါ3 kg per meter cube ဟုတ်ပြီเนาะ rho w လို့ရေးလိုက်ရတယ်ဒါမဲ့ဆရာအရေးဒီဆို rho not လို့ပဲတတ်မှတ်လိုက်တော့မယ်เนาะဒီပုံစံတွေဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ကဒီကောင်ကြည်ပြီး300နှလုံးအဲ့တော့ row not နေရာမှာဘာစားထည့်မလဲဆိုဆရာတို့ကတန်းပါဝါ3လေးထည့်လိုက်မယ်1000ပေါ့ကွာเนาะပြီးရင်ဆရာတို့ချက်ချေကဖြတ်မြောက်မယ်ဖြတ်မြောက်တဲ့ခါကျ3 row minus 3000ဖြစ်သွားမယ်เนาะ3000 ਨੇ ဒီဘက်က2 row ဖြစ်သွားမယ်အဲ့တော့2 row ကဒီဘက်ကိုလာပြီเนาะအပေါင်းဒီဘက်လာတော့ဘာဖြစ်သွားမလဲအနှုတ် 2 row ဖြစ်သွားမယ်ဒီအနှုတ် 3000 ဟုတ်ပါတော့အပေါင်း 3000 ဖြစ်သွားမယ်ဟုတ်တယ်เนาะဒီနှစ်ကောင်နေရာလဲလိုက်တဲ့သဘောအားကြောင့်ဆရာတို့3နဲ့2ကိုတော့တစ်ကြံတယ် row ပဲကြံမယ်အဲ့တော့3000ဘာဖြစ်သွားမလဲkilogram per meter cube ဖြစ်ပါတယ်โอเคเนาะအဲဒါဆိုဆရာတို့က row တော့ရပါပြီဘာကြမ်းလဲ v ကြမ်းသေးတယ်เนาะ vo ဘယ်ကရှာမလဲ vo ဘယ်ကရှာမလဲဆိုရင်ဆရာတို့ဒီ wi ကပဲရှာလို့ရမှာเนาะဒီမှာ v ပါတာဟုတ်တယ်เนาะသူရဲ့ပေးချက်အရဆိုရင်ဆရာတို့ပေးချက်နှစ်ခုပဲပေးတာလीအဲ့တော့ dwi ကနေပဲဆရာတို့ရှာလို့ရပါမယ်เนาะ wi နဲ့ wf ဘာလို့လဲဆိုရင်အစ်စ်မို့လို့လीစစ်တဲ့ရှိရဆရာတို့ရှာမှာပေါ့ဟုတ်ပြီနေရတော့နည်းနည်းကျက်သွားပြီကဲကြည့်ကြည့်ပါเนาะ wi equal to rho vg အဲ့ဒါနဲ့ရှာမယ်ဟုတ်ပြီဆရာတို့ကဘာလို့ဂျင်းတာလဲ VO လို့ဂျင်းတာဟုတ်တယ်နော် volume ကိုလို့ဂျင်းတာဆိုတော့ volume ကိုလို့ဂျင်း rho နဲ့ g နဲ့ဒီဘက်ကိုလာစားအဲ့တော့ v equal to ရမယ်နော်ဆရာအဲ့ဒီစင့်လောက်လေးတော့ကြော်လိုက်မယ်ရမယ်လို့ထင်တယ်နော် rho ရဲ့ g ရဲ့လာစားမယ် wi ကဘယ်လောက်လဲဆိုဆရာတို့က300 rho ကဘယ်လောက်လဲအခုဒီမှာဆရာတို့ရှာထားတယ်3000
gravity ကဘယ်လောက်လဲ gravity ဒီစားတော့မပေးဘူးဆိုရင် 10 meter per second square နဲ့တွက်လို့ရတယ်သူပေးလို့ 9.8 ဆို 9.8 နဲ့တက်တွက်နော်ဆက်ဆိုင်အဲ့ဒါဆိုဆရာတို့ဒီမှာ၃ညာနှလုံးဒီက၃ညာတစ်လုံးဒီက၃ညာတစ်လုံးကြည့်ဟုတ်ပြီနော်အာဒီက၃တလီ၃ကြည့်ရအဲ့တော့1 by 100ဟုတ်တယ်နော် 1 by 100 ဆို 0.01 ဖြစ်သွားပါမယ်ဟုတ်ပြီ volume ဆိုတော့ဆရာတို့ဒီဘာနဲ့တိုင်မလဲ meter ကျုပ်၃တက်တင်တာနဲ့တိုင်ပါမယ် okay ရမယ်လို့ထင်ပါတယ်เนาะဟုတ်ပြီဆရာတို့နံပါတ်2ကိုလေ့လာကြည့်အောင်เนาะသူလဲဘာလဲဆိုတော့ weight နှစ်ခုပေးတဲ့ပုံစံပါပဲเนาะ weight နှစ်ခုပေးမဲ့ဒါမှမဟုတ်တစ်ခါကျရင်မေးတာပါเนาะကဲဖတ်ကြည့်မယ် the weight of the mother block အဲ့တော့တက်ထုလုံးတရုံးရဲ့အလေးချိန်ဒီတဲ့ဆရာတို့10 newton ရှိတယ်ဆရာတို့စပြီးတော့စပေးထားတဲ့အတွက်ကြောင့် w ဘာလဲလဲဆိုတော့ wi mod initial ဒီကောင်ဘလောက်လဲဆိုရင်ဆရာတို့10 newton ပြီးတော့ the density of the mother block တဲ့အဲ့ဒီ mother block ရဲ့ density ဆိုတော့ဆရာတို့ rho ပေးတယ်เนาะအဲ့တော့5000 5000 kilogram per meter cube ဖြစ်တယ် fine ရှားမှာတော့ဆရာတို့ဘာနဲ့ဘာကိုရှားခိုင်းလဲ volume and apparent weight volume နဲ့ apparent weight ကိုရှားခိုင်းတယ်တဲ့ဘာရဲ့လဲအဲ့ဒီ matter ရဲ့ matter volume ဆိုတော့ဆရာတို့ v ပေါ့ apparent weight ဆိုတော့ဆရာတို့ဘာလဲ wf အဲ့နောက်ကောင်ဆရာတို့ရှားခိုင်းเนาะ apparent weight က wf ပါ okay ဘယ်အခါမှာလဲဆိုရင်အဲ့ matter block လေးက when it immerses in water ရေမှာဆရာတို့နစ်မြုပ်သွားတယ်ရေပါပြီးဘာပြီးထားတယ်ဆရာတို့ rho w ပြီးတယ်သိရမယ်ရေးလိုက်ပါ rho w ဒီမှာဆရာ root note ပဲရေးလိုက်မယ်เนาะအရေးဒီ ਉਹ ဘယ်လောက်လဲ 10000 kg per centimeter cube ဖြစ်ပါတယ်အဲ့တော့ဘာရင်ရှားလိုက်မယ်ဆိုတော့ v လေးဆရာတို့အရင်ရှားလိုက်မယ်เนาะ v ကိုဘယ်ကရှားရမလဲဆရာတို့ဒီမှာပေးချက်ဒီတစ်ခုပဲရှိတယ် wi ပဲရှိတယ် wi အနေနဲ့ဆရာတို့ရှားရမယ်เนาะအဲ့တော့ wi equal to ဒီလိုလေးရေးလိုက်မယ်ကွာ the real weight ပေါ့เนาะ the real weight wi real weight ဆိုတာဆရာတို့နော် perform immersion water ကိုပြောတာနော်ရေထဲမှာမနစ်မြုပ်သေးခင်အဲ့ဒါလေးထည့်ရင်တော့ပိုကောင်းတာပေါ့ကွာ the real weight perform immersion water လို့ရင်ထည့်ရင်ပိုကောင်းတာပေါ့နော်အဲ့တော့ wi equal to ဆရာတို့ဘာဖြစ်သွားမလဲ rho vg ဖြစ်ပါတယ်ဒါသိပြီးသားနော် w equal to rho vg အဲ့တော့ဆရာတို့ဘာလို့ကျင်တာ v ကိုလို့ကျင်တာ v ကိုလို့ကျင်တော့ rho နဲ့ g ဒီ wi ကိုလာစားမယ်နော်ဒါလောက်လေးတော့သိနော် rho g ကို rho နဲ့ g နဲ့ဆရာတို့လာစားမယ်အဲ့တော့ဆရာတို့ wi ညာမှာဘာထည့်မလဲ wi မှာ10ထည့်တယ်ရိုကဘယ်လောက်လဲရိုကဒီမှာ5000 gravity ကဘယ်လောက်လဲ gravity မပေးတော့ဆိုဆရာတို့ချက်ထားတဲ့ဟာနဲ့ပဲတူက 10 meter per second square နဲ့ပဲတူက ပေးထားရင်တော့ပေးထားတဲ့ဟာကိုရေး10အဲ့ဒီက3ညခြေလိုက်ပြီနော်ခြေလိုက်တော့ဆရာတို့ 1.5 ဆို 0.2 အောက်ကတန်းပေါင်ကဘယ်နှလုံးလဲ3လုံးအပေါ်ကိုတက်လိုက်တော့တန်းပေါင်က -3 ဖြစ်မယ်အဲ့တော့ဘယ်လောက်ဖြစ်သွားမလဲဆိုရင်ဆရာတို့က 2 into တန်းပေါင်က -4 ဖြစ်သွားမယ် volume ဆိုတော့ဘာနဲ့တွက်မလဲဆိုရင်ဘာနဲ့ထွက်မလဲဖော်လုံးဆို3တက်တင်တာနဲ့ထွက်မယ်မီတာကျုပ်နဲ့ထွက်လိုက်မယ်ဟုတ်ပြီနော်အဲ့တော့ 2 into down power -4 မီတာကျုပ်ရပါပြီအဲ့တော့ volume ရသွားပြီတခုနောက်တစ်ခုကဘာရှာခိုင်းလဲဆရာတို့ WF ကိုရှာခိုင်းတယ် the apparent weight ကိုရှာခိုင်းဟုတ်ပြီ the apparent weight apparent weight သူလဲဆက်ရင်းရေးလို့ရသေးတယ်နော် one immerse in water ရေထဲမှာမြုပ်သွားတဲ့အခါမှာဖြစ်လာတဲ့ weight ကို immerse ဆရာတို့ WF လို့ခေါ်တာပါ WF ကကျတော့ဆရာတို့ဘယ်လိုဟုတ်ကဲ့ WI နဲ့ကနေဆရာတို့ FF လीဟုတ်တယ်เนาะတကယ်အလေးချိန်နဲ့ဆရာတို့ရေရဲ့ပိန့်အားကိုပြန်နှုတ်ပေးရတယ်အဲ့ဒါမှဆရာတို့ apparent weight ကြရပါတယ်အဲ့တော့ WI ကဆရာတို့ဒီမှာတစ်ချက်ကြည့်လိုက်တဲ့အခါကျတော့เนาะဒီအောက်လေးရေးလိုက်မှာ WF equal to WI minus FS ပါခဲ့တော့ WI ဆရာတို့ပေးထားပြီးသားမရှိလားပေးထားပြီးသားရှိလို့တန်းသုံးလိုက်မယ်เนาะတန်းလို့ဆရာဟုတ်တယ်เนาะတန်း FF ကကျတော့ဆရာတို့ဘာလဲဆိုတော့ Runo VG လीเนาะဟုတ်တယ်မလား Runo VG ဆိုတော့ဆရာတို့သိတာပဲကဲဟုတ်ပြီအဲ့တော့ 10 minus သူကเนาะဒီတော့ဒီမှာ wi မဲ့ရေးရင်လည်းရပါတယ်เนาะ wi runo fs ကပါလဲ runo vg ဟုတ်ပြီเนาะကဲအဲ့တော့ wi ရဲ့တန်ဖိုးက10ဆိုတော့တန်ထည့်လိုက်ပြီ runo ကဘယ်လောက်လဲဆိုတော့ 1000 volume ကဘယ်လောက်လဲဒီမှာ volume ဟုတ်ပြီเนาะ volume ဒီ 2 into ဆောင်းလာရှာတယ်တန်ပေါင် -4 gravity ရဲ့ 0.10 ဒါလေးကွင်းကတာရောဝါမရှိနဲ့အဲ့တော့ဒီမှာ3ည3လုံးဒီက3လုံးနဲ့ဆို4လုံးအပေါင်း4လုံးရဲ့အနှုတ်4လုံးဆိုတော့ကြည်ပြီအဲ့တော့10 minus ပါပဲကြံတယ် 2 ပဲကြံတာပေါ့နော်အဲ့တော့ကြောင့်30ရဲက2ကိုနှုတ်တော့8ကြံတယ်အဲ့တော့ wf equal to 8ဘာနဲ့တိုင်းလဲသူဘာနဲ့တိုင်းလဲ newton ဆရာတို့ dwf လဲဆရာတို့ newton နဲ့တိုင်းပါမယ် okay ရမယ်လို့ထင်ပါတယ်နော်ဒီပုံလေးတွေလဲဆရာတို့ကောင်းပါတယ်မေးလို့လဲကောင်းတယ်အဲ့တော့ဖြည်းဖြည်းလေးလာကြည့်ပါအာဆရာတို့ဒီနေ့ကတော့ဒီလောက်ပါပဲဖြည်းဖြည်းလေးလာကြည့်ပါရမယ်လို့ထင်ပါတယ်ကြံနေတဲ့အပိုင်းတွေကိုလဲနောက်ဗီဒီယိုမှာဆက်တင်ပေးပါမယ်အားလုံးပဲမင်္ဂလာပါ